ဝင်းအတားတိတ်မဲ့ပြည်သက်များမင်္ဂလာပါခင်ဗျဒီတစ်ခါတော့အခွေအသစ်တစ်ခွေထွက်တဲ့သတင်းကိုပြောပေးခြင်းပါတယ်အဆိုတော်ကြားပေါက်ရဲ့ Big Bang ဘန်ကနေပြီးတော့ B-side ဆိုတဲ့အခွေအသစ်ထွက်တဲ့သတင်းကိုပြောခြင်းပါတယ်ဒီအခွေကတော့ဒီနေ့ဖေဖော်ဝါရီလ28ရက်နေ့မှာထွက်ခဲ့ပါတယ်ဒီအခွေမှာတချင်းပေါင်း73ပုတ်ပါဝင်ပြီးတော့သူရဲကောင်းမလို့ဘူး necklace စတဲ့တချင်းတွေကိုတော့ပြည့်သက်ထံအစမ်းချပြထားပြီးဖြစ်ပါတယ်အခုဒီခွေကိုiTunes နဲ့ Spotify တို့မှာဝယ်ယူနားဆင်နိုင်ကြပြီဖြစ်ပါတယ်။အဲ့ဒီပြင် B-side B9 Disc Collector Edition လို့ခေါ်တဲ့ဒီ physical disc ကိုလည်း Bipolar Band မှာ pre-order တင်ပြီးတော့မှာယူနိုင်ကြောင်းသိရှိရပါတယ်။ဒီ V9 disc ရဲ့ဈေးနှုန်းကတော့တစ်ခုကိုဘတ်1500ဖြစ်ပြီးတော့ထိုင်းအတွင်းပို့ကတော့ဘတ်100ဖြစ်ပါတယ်။ April လဒုတိယပတ်လောက်ပို့ပေးနိုင်မယ်လို့သိရှိရပါတယ်ခင်ဗျ။အသေးစိတ်ကိုတော့ Bipolar Band page မှာတွားရောက်မေးမြန်းနိုင်ပါတယ်။အဲ့ဒီပြင်ကြားပေါက်ရဲ့ဇနီးဆွေဝီတောင်းရဲ့ post အရာပေါ့နော်ဒီအခွေကိုဟိုးအရင်နဲ့မြန်မာပြည်မှာရှိကြတဲ့ကစီစဉ်ခဲ့တာဖြစ်ပြီးတော့ဒီအခွေမထွက်ဖြစ်ရင်ကြားပေါက်ကအခြား album တွေမလုပ်တော့ဘူးလို့ post ထဲမှာရေးသားထားပါတယ်ဒီအကြောင်းကိုလည်းအသေးစိတ်သိချင်ရင်တော့ Sweet Tool Lin ဆိုတဲ့ Facebook page မှာတွားရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျ